တောင်ငူလေတက်စခန်းဌာနချုပ်ကိုရှော့တိုက်တုံးအတိခံဒရုန်းများဖြင့်ပစ်ခတ်တိုက်ခိုက်မှုစစ်တပ်ဘက်မှဗိုလ်မှူးကြီးတဦးဗိုလ်ကြီးတဦးအပါအဝင်စစ်သား၈ဦးသေဆုံးပြီး၂၁ဦးဒဏ်ရာရပဲခူးတိုင်းတောင်ငူလေတက်စခန်းဌာနချုပ်ကိုရှော့တိုက်တုံးအတိခံဒရုန်းများဖြင့်ပစ်ခတ်တိုက်ခိုက်ရာစစ်တပ်ဘက်မှဗိုလ်မှူးကြီးတဦးဗိုလ်ကြီးတဦးအပါအဝင်စစ်သား၈ဦးသေဆုံးကြောင်းတောင်ပိုင်းတိုင်းစစ်ဒေသအမှတ်၂စစ်ဒေသခွဲကုကဲရေးမှရဲဘော်တင်ဦးကရန်ကုန်ခေတ္တသတင်းဌာနထံသို့ပြောဆိုသည့်ယနေ့ညနေ 3:30 မိနစ်အချိန်တောင်ပိုင်းစစ်ဒေသကြားကညွှန်ကြားမှုအမှတ်၂စစ်ဒေသခွဲကုကဲမှုဖြင့်အကြမ်းဖက်စစ်ကောင်စီ၏တောင်ငူလေတက်စခန်းဌာနချုပ်ကိုမိမိုးစစ်စင်ရေးဖြင့်တိုက်ခိုက်ခဲ့ကြောင်း114မမရှော့တိုက်ဒရုန်းများကာမီကာဇီများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့သောကြောင့်အကြံဖက်စစ်ကံစီ၏လေတက်စခန်းဌာနချုပ်အတွင်ထိခိုက်ဒေဆုံးပျက်စီးမှုများရှိခဲ့ကြောင်းသိရှိရသည်ပစ်ခတ်တိုက်ခိုက်မှုများကြောင့်အကြံဖက်စစ်ကောင်စီတပ်ဖွဲ့ဝင်၈ဦးထပ်မံနေဒေဆုံးပြီးဒဏ်ရာရရှိမှုများလည်းရှိကြောင်းပျက်စီးမှုများကိုလည်းအတည်ပြုနေဆဲဖြစ်ကြောင်းမိမိုးစစ်စင်ရေးကိုစစ်တေတာခွဲလက်နက်ကြီးတပ်ဖွဲ့ရှားထူဝါနီးပညာအဖွဲ့တပ်မဟာနှစ်ခလာတပ်ရင်း၅တပ်မဟာနှစ်အထူးတပ်ရင်းကီဒူကာကွေးတက်မတန်တောင်ငူခရိုင်အမှတ်နှစ်တက်ရင်3500နှစ်အလဲပိုင်းတိုင်းစစ်ဌာနချုပ်နေပြည်တော်စစ်တိုင်းဌာနတို့ပူးပေါင်းဆောင်ရွက်ခဲ့ကြောင်းသိရှိရသည်